ဇူလိုင်လ28ရက်နေ့မနေ့ကစကိုင်းတိုင်းမင်းကင်းမြို့နယ်ထဲကပန်းဆက်ရွာနဲ့တောင်ပြူရွာမှာဒေသကာကွယ် PDF ဖွဲ့ဝင်တွေနဲ့ဒေသခံပြူစောထီလက်နက်ကိုင်အဖွဲ့တွေတိုက်ပွဲဖြစ်ပွားခဲ့ပြီးတော့ PDF ဖွဲ့ဝင်50ကျော်လောက်ဖမ်းဆီးခံခဲ့ရပါတယ်။တိုက်ပွဲအခြေအနေနဲ့ဖမ်းဆီးခံခဲ့ရတဲ့သူတွေရဲ့နောက်ဆုံးအခြေအနေနဲ့ပတ်သက်ပြီးတော့မင်းကင်း PDF ဖွဲ့ဝင်2ကိုဆက်သွယ်မေးမြန်းထားပါတယ်။ဟုတ်ကဲ့မတောင်ပြူရွာမှာဖြစ်ပွားခဲ့တဲ့တိုက်ပွဲအခြေအနေကျွန်တော်ပထမဆုံးသိပါရစေခင်ဗျာ။ဖြစ်ချင်ကတော့အရင်ဆုံးတော့တိုက်ပွဲဖြစ်တာပေါ့သူတို့မနေ့ကင်း9နာရီခွဲမှာစဖြစ်တာလည်းဖြစ်တာ9နာရီခွဲမှာစဖြစ်တော့ကြတော့အရင်ဆုံးတော့ပြစ်ကြတာပေါ့ဗျာပြစ်ကြတဲ့အချိန်မှာသူတို့ဘက်ကအဲဖြူစောတိဖွဲ့တွေကဟိုစစ်သားတွေကလည်းမင်းကင်းမှာပြန်သွားတဲ့အတွက်သူတို့မှာလူရင်းအားလည်းမရှိပစ္စည်းအင်အားလည်းမရှိပေါ့ဗျာအဲ့လိုမျိုးဖြစ်တာအဲ့လိုမျိုးဖြစ်တဲ့အချိန်မှာအခုပြောတဲ့သူတို့ကလက်နက်တွေရောချပြီးတော့မှဓာတ်ထဲမှာရှိတဲ့ကလေးတွေကိုပေးထွက်လိုက်တော့တာပေါ့အဲ့တော့ကျွန်တော်တို့ကလေးတွေကိုအပြစ်မရှိတဲ့ကလေးတွေကိုပြစ်မိမှာသိုးတဲ့အတွက်ကျွန်တော်တို့ကရိုက်လိုက်တဲ့အချိန်မှာမိန်းမတွေတခါထပ်ထွက်လာပြီးအဲ့ဒီမိန်းမတွေကနေပြီးတော့မှမင်းတို့နဲ့ပူးပေါင်းမယ်ပေါ့ဒါပြစ်ဆက်ညီနိုင်မှုရာအတွက်လိုက်ခဲ့ပါလို့ခေါ်သွားတာဟုတ်ကဲ့အဲ့တော့သူတို့ဘက်ကညီနိုင်မှုလာခေါ်တဲ့အချိန်မှာဒီဘက်ကတနက်တည်းယူမသွားဘူးလားဗျထားခဲ့လိုက်ရတာလားဟုတ်တယ်ဗျအားလုံးကိုလက်နဲ့ချပြီးမှလိုက်ခဲ့ပါလို့ခေါ်သွားတယ်ဗျလက်နဲ့တရားအကောင်အောင်တောင်းပေါ်မှာချထားခဲ့တယ်လို့ပြောရဲဗျဒီလိုဆိုရင်ရွာထဲရောက်သွားတော့သူတို့ဘလို့အဖမ်းခံလိုက်ရတာလဲရွာထဲရောက်သွားတဲ့အချိန်မှာအဲ့ဒီအကောင်အောင်ကဝိုင်းပြီးယောက်ျားတွေရောမိန်းမတွေရောဝိုင်းလုံးတက်ပြီးတော့မှကျိုးတုပ်ထားလိုက်ကြတယ်ဗျတချို့လည်းမယုံလို့ရွာထဲလိုက်မသွားဘဲနဲ့ပြန်လွတ်လာတဲ့လူတွေရှိတယ်လို့ကျွန်တော်တို့ကြားသိရပါတယ်အဲ့ဒါရောဟုတ်လားခင်ဗျဘယ်နှလောက်ပြန်လွတ်လဲခေါ်သွားတဲ့အချိန်မှာကျွန်တော်တို့ဒီအဖွဲ့အစည်းကမလိုက်ရတဲ့လူတွေကတော့ထွက်ပြေးလာခဲ့လို့78ရောက်ရောက်20လောက်တော့လွတ်ခဲ့တယ်ဗျဒီတိုက်ပွဲဖြစ်တဲ့ပန်းဆက်ရွာနဲ့တောင်ပြူရွာဟိုတဆက်သေးလို့ကျွန်တော်တို့သိတယ်သိရပါတယ်ဆိုတော့ဒေသခံကာကွယ်တပ်တွေကအဲ့ဒီရွာကိုဘာလို့တော်ဝင်ရတာလဲအဲ့ဒီမှာသူကစက်တပ်နဲ့ပေါင်းပြီးတော့မှနီနာဝင်းကျင်ရွာတွေကိုအလူကျန်းစီးတယ်လို့ပေါ့ဗျာသူတို့လိုချင်တဲ့ပစ္စည်းအကုန်လုံးသူတို့ကတနတ်ပြည့်ဝင်ကြောက်တဲ့ကြောက်လို့ဒီလူတွေကထွက်ပြေးတဲ့အချိန်မှာအိမ်နေတဲ့ဝင်သူတို့လိုချင်တာအကုန်သဲအဲ့လိုမျိုးတွေတတ်တောင်းနေတာဗျာသူတို့ကအရှင်းဆုံးပြောမယ်ဆိုရင် PDF အဖွဲ့ဆိုရင်သူတို့ကအကုန်လုံးအိမ်တွေပါသိမ်းနဲ့ထိုးပြတ်တယ်ဗျာအနေလို့မရအောင်ပေါ့ကာကွယ်ရေးအဖွဲ့ကိုပါတဲ့အဖွဲ့အစည်းဆိုလို့ရှိရင်အိမ်တွေပါသိမ်းနဲ့ထိုးပြတ်တယ်မီးတိုက်တယ်ဗျာနောက်ပြီးတော့ကျတော့အဲ့ဒီသူတို့ဝင်းမွေတဲ့ရွာတွေမှာဆိုဝက်တွေ့ရင်ဝက်တက်စားတယ်နွားတွေ့ရင်နွားတက်တယ်ဗျာပြက်တွေ့ရင်ပြက်ဖမ်းတယ်ဗျာအဲ့လောက်ထိအောင်သူတို့ကစိုးဝါတောင်းကျမ်းနေရလို့စက်တက်ကကသူတို့ကရွာမကိုခေါ်ထားတာဗျာအဲ့ဒီရောမှာတက်တက်အတိုင်းချထားရပြဒီတော့ဝိုင်းပြီးတော့မကြခင်မှာဗောလေအပြန်လန်ပြက်ခတ်မှုတွေဖြစ်ကြတယ်ဆိုတော့အဲ့ဒီရွာလူတွေကပြူစောထီအဖွဲ့ဝင်တွေလားသူတို့ရောဘသူတွေကလက်နဲ့တက်ဆင်ပေးထားရလဲဗျပန်းဆက်ကကြံ့ခံရေးမဲနိုင်ခဲ့တဲ့ရွာဗောဒီပန်းဆက်ကတော့ရွာကြီးပဲဗျမဲပေးတိုင်ခွင့်ရှိတဲ့လူဦးရေ4000ကျော်ရှိတယ်ဗျအဲ့ဒီထဲမှာမှအနီကိုထောက်ခံတဲ့လူကဒါ NLD ကိုထောက်ခံတဲ့လူကအင်ဂျီ30လောက်ပဲရှိတယ်ဗျအရင်ကတည်းကစဒီလက်နက်တွေကင်နိုင်အောင်ဥမောင်မင်းကထောက်ခံတယ်လို့ကြားပါတယ်။ဒီကတည်းကတန်းကတော့သူပါပဲ။အခုဖန်ခံထားတဲ့ PDF အဖွဲ့ဝင်တွေကနောက်ဆုံးအခြေအနေကဘယ်လိုရှိလဲခင်ဗျ။အခါထက်တူရဲလဲဆိုတော့လောလောဆယ်မင်းကင်းဖို့မှလို့ကြားတယ်ဗျာ58ယောက်ကျန်နေတယ်။ဩဩ။ဆိုတော့58ယောက်ဆိုတော့ဆက်58ယောက်မှာ10ယောက်ကဘယ်ယောက်သွားလဲ။10ယောက်သွားလဲဆိုတာမရှိတော့တာနဲ့တူပါတယ်ဗျာ။တက်တာပဲရှင်းနိုင်တယ်။နောက်ဆုံးညကံပေးဖြစ်တဲ့အတွက်သူကတက်ပြီးရေမျောပြီးလေအဲ့လိုမျိုးတွေဖြစ်တော့ခုလိုလိုတဲ့တဲ့ရတော့58ယောက်ပဲကျန်တော့တယ်လို့ပြောရတယ်ဟုတ်ကဲ့ခုလိုဖြစ်ချပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ကမြန်မာနိုင်ငံသတင်းတော့မင်းမင်းပါခင်ဗျာ